ကမ္ဘာကျော်လူ့ဝိသမာမိုက်တိုက်ဆန်နဲ့အမေရိကန်နိုင်ငံနယူးယောက်မြို့ရဲ့ဂန်စတာရှိတယ်။အဲ့ဂန်စတာနဲ့မိုက်တိုက်ဆန်နဲ့ဖြစ်တဲ့ကိစ္စကိုဒီဗီဒီယိုထဲမှာပြပြရမှာပါ။ဘာကြောင့်သူတို့ရန်ဖြစ်တာလဲ။အဲ့ဒီရန်ပွဲမှာမိုက်တိုက်ဆန်လက်ထိပါတယ်။ဘာတွေကြောင့်အဲ့ဒီလိုဂန်စတာကိုမိုက်တိုက်ဆန်ကဖိုက်ခဲ့တာလဲ။ဒါတွေအကုန်လုံးကိုဒီနေ့ဒီဗီဒီယိုထဲမှာတို့ကြည့်အောင်အားလုံးဗီဒီယိုထဲသွားရအောင်။1986ခုနှစ်မှာမိုက်တိုက်ဆန်နဲ့မစ်ဂရင်းဆိုတဲ့လူနဲ့ဆင်ပေါ်မှာထိုးကြတယ်။အဲ့ဒီထိုးပွဲက10ရောင်းတောင်သွားတယ်။10ရောင်းမြောက်ကြတော့မိုက်တိုက်ဆန်ပဲအနိုင်ရပါတယ်။မိုက်တိုက်ဆန်အဲ့လိုမျိုးနိုင်သွားတဲ့အတွက်ကြောင့်ဟိုဘက်မှာရှုံးသွားတဲ့မစ်ဂရင်းကနဂိုကလေးကသူ့မြို့ထဲမှာဂန်စတာလုပ်နေတာ။ရှင်ပြောရင်အဲ့ဒီမြို့ရဲ့ဒွန်ပေါ့နော်။အဲ့ဒီမြို့ရဲ့ဒွန်ကတော်တော်လေးကိုမကြည်မနဲ့ဖြစ်ခဲ့တယ်။မိုက်တိုက်ဆန်ဘလို့မဆိုကြလစားချေရမယ်ဆိုတဲ့အတွေ့ကသူ့စိတ်ထဲမှာအပြည့်ရှိတယ်။ဒါပေမဲ့အချိန်ကာလတွေကတဖြည်းဖြည်းနဲ့ကြော်လာနေတယ်မှာမိုက်တိုက်ဆန်ကို1988ခုနှစ်အဲ့ဒီထိုးပွဲပြီးတဲ့နောက်ပိုင်းနှစ်နှစ်ကြာတော့မှမိုက်တိုက်ဆန်ကိုသူပြန်တွေ့တယ်ဘယ်နေရာမှာတွေ့လဲဆိုတော့ဒပါတန်းဆိုတဲ့ဆိုင်မှာလာပြီးတော့မိုက်တိုက်ဆန်ကရှော့ပင်လာထွက်တယ်အဲ့ရှော့ပင်ထွက်တဲ့ကိစ္စကအဲ့ဒီမြို့မှာရှိတဲ့လန်ဒီရဲ့အဖွဲ့ကတွေ့သွားပြီးတော့သူတို့ရဲ့ခေါင်းဆောင်ဖြစ်တဲ့မစ်ဂရင်းရှိမှာအကြောင်းပြောကြတယ်ဒီလိုပဲမိုက်တိုက်ဆန်ဒီလိုတယောက်တည်းရောက်လာတယ်ဒီခေါင်းကတော့လုံးကြမယ်ဆိုပြီးသူပြောတော့ဆရာသမားဖြစ်သူကနှစ်ခုလေးရဲ့မိုက်တိုက်ဆန်ကိုကလသားချေချင်နေကြတယ်သူကကွတိပဲဈေးကောင်းကောင်းချတယ်ဈေးကောင်းကောင်းချပြီးစီကွဲပြီးတော့သူကအဲ့ဒီနေရာကိုရောက်လာတယ်ရောက်လာပြီးတော့မိုက်တိုက်ဆန်ကိုသူပြောလဲတော့မင်းနဲ့ငါလည်းထိုးပွဲတစ်ခုထက်ဆင်နေပဲမင်းအဲ့ထိုးပွဲကိုအောင်စီစဉ်ပြီးဆင်ပေါ်မှာထိုးကြမယ်ပြီးတော့မိုက်တိုက်ဆန်ကသူအဲ့လိုမျိုးရန်ရှာနေတယ်စီကွဲပြီးရောက်လာပြီးဒီလူကစီကွဲပြီးငါ့ကိုပြဿနာရှာနေပြီးတော့တိတာနဲ့မိုက်တိုက်ဆန်ကသူ့လို့သူ့လို့ပြီးထပ်ပြီးသွားနေလက်မကြည့်ပဲနဲ့သွားနေနဲ့မရအောင်ဒီကောင်ကပါစက်ကအရန်ကြမ်းလောက်ကြမ်းလာတော့မိုက်တိုက်ဆန်နဲ့စကားအဆညိရောညိတာနဲ့နှစ်ဖက်လုံးစကားအခြေတင်းရနေပါပဲပြောတာလက်တွေပါလာအောင်လက်ပါလာတော့အဖြေရပါထွက်လဲဆိုမိုက်တိုက်ဆန်လက်ကျိုးသွားတယ်ဒါပေမဲ့ဒီဘက်မှာရှိတယ်ညွေမျိုးရဲ့ဂိုင်းစတာဖြစ်တဲ့မစ်ဂရင်းကကြတော့မျက်နှာတစ်ချမ်းကကြတော့ပင်လယ်တစ်မြောက်ပုံပဲမျက်လုံးတစ်ဖက်ကလုံးဝအုပ်သွားအောင်အဲ့ဒါနဲ့ပြီးသွားလာတော့မဟုတ်ဘူးသူ့ရဲ့နှာတိုင်အောင်ပါမိုက်တိုက်ဆန်လက်လာလေးဆွဲပြီးလိုက်အောင်ဆိုအခုသူမြင်နေရမှာပါအဲ့ပုံအဲ့လိုမျိုးညွေမျိုးရဲ့ဂိုင်းစတာကိုတော့မိုက်တိုက်ဆန်လက်ဆွမ်းပြခဲ့ပါလားဆိုပြအဲ့ဒီအခြေအဲ့ခါမှာ TV News Channel အကုန်လုံးမှာအဲ့ကိစ္စပဲသွားတယ်သတင်းစာထဲမှာလည်းမျက်နှာဖုံးနေတဲ့အဲ့ကိစ္စပဲသွားတယ်ဘာကြောင့်လဲအဲ့ဒီထိုးပွဲဖြစ်တဲ့အချိန်မှာလမ်းပြီးလို့နေရမှာဖြစ်တာမိုက်တိုက်ဆန်အသက်20နှစ်အရွယ်ပဲရှိတယ်ဒီလိုမျိုးလူငယ်တယောက်ကဒီလိုမျိုးအဖွဲခေါင်းဆောင်ကိုလုပ်ဖို့တဲ့လွယ်တဲ့ကိစ္စမဟုတ်ဒါပေမဲ့သူ့ရဲ့ရဲစံတတိနဲ့လက်ဆန်းပြလိုက်တော့ဂန်စတာကလုံးဝပြသက်ပြောအောင်သူဒါမျိုးလက်သွက်ခြေသွက်တမပဲမိုက်တိုက်ဆန်ကျွန်တော်ကတော့မိုက်တိုက်ဆန်ကိုတော်တော်ကြိုက်ပါတယ်ကဲမိုက်တိုက်ဆန်ရဲ့ fan နေရှိနေကွန်မန့်မှာမှန်ခဲ့ပြလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဒါမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းရတဲ့အတွက်နောက်ဗီဒီယိုမှာတွေ့ရအောင်